အားအားလုံးပဲမင်္ဂလာနံနက်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကအမေများနေဖြစ်ပါတယ်เนาะအဲ့တော့ကျွန်တော် Channel တွေကိုရောက်ရှိလာတယ်မိခင်တွေအမေတွေအားလုံးကိုကျန်းမာကြပါစေချမ်းသာကြပါစေအဆစအရာစီပီကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာတို့ရတာမကဘူးเนาะဒီအစီအစဉ်ကိုအများကြီးကြည့်ရှုနေတဲ့သူတွေရောက်ရှိတိုင်းလဲပါเนาะစိတ်ချမ်းသာကြကိုယ်ချမ်းသာကြနေပြည့်စုံကြပါစေလို့ကျွန်တော်ဒီနေ့အမေများနေမှာကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာโอเคကျွန်တော်ဒီနေ့တင်ဆက်ပေးချင်တဲ့သတင်းလေးတွေရအောင်เนาะနောက်ဆုံးမှာကတော့ကောရဲဘော်ရှမ်းလေးရေပေါ့နော် BGF ကိုမရှင်းဘူးဆိုရင် PDF တင်ရှင်းခံရမယ်ဆိုတော့ခေါင်းစဉ်နဲ့သူပြောထားတဲ့ profile လေးကိုကျွန်တော်က reaction လုပ်ပေးချင်တာဖြစ်ပါတယ်เนาะအဲ့တော့သူ့ video ကိုမကြည့်ခင်ပါကျွန်တော်တို့မနေ့ညကเนาะညနေပိုင်းကဘာသတင်းတွေရှိခဲ့လဲဆိုတော့ကျွန်တော်တော့အမှ reaction လုပ်ကြည့်လာเนาะတမှုမျိုးအထပ်ပိုင်းမျိုးတင်းမျိုးကို online ရေးပေါင်းတစ်ပတ်ကတိုက်ခိုက်တိုက်ပိုက်ဆိုတဲ့သတင်းပေါ့နော်မနေ့ညနေကညပိုင်းကကျွန်တော်မကြည့်ညခဲ့ဖြစ်ဘူးပေါ့နော်သတင်းတွေအဲ့တော့ဒီမှာကျွန်တော်ပေါင်းပြီးတော့ကြည့်ညပေးပါမယ်เนาะအဲ့တော့ဒီမှာတမှုမျိုးတစ်ကပြုတ်တိကိုဒီ PDF တွေကတိုက်ခိုက်တိုက်ပိုက်လိုက်တဲ့ဆိုရင်တရင်ရေဒီမှာသူတို့တက်ဖန်စီရမိတဲ့လက်ငယ်တွေပေါ့နော်ဟုတ်ကဲ့နောက်ထပ်တရင်တစ်ပုတ်ကတော့ဗာလဲဆိုတော့အေအုတ်ချုပ်ရေအဖွဲ့နေတက်သားများထဲတွေစစ်ကောင်စီကိုတရင်ပေးသူများရှိနေပေါ့နော်အဲတရင်လေးဖြစ်ပါတယ်အဲ့ဒါဗာလဲဆိုတော့နော်ဒီ Mass 18ရက်နေ့နနက်ကတော့မြောက်ဦးမြို့ထဲကိုစစ်ကောင်စီကလေပြီးပုံချတက်ခဲ့တဲ့ဖြစ်စီပါတယ်အေတပ်ဖွဲ့ဝင်ရာနေ့ချီမြောက်ဦးထဲသူရောက်ရှိလာတဲ့တရင်ကိုစစ်ကောင်စီကတရင်ရောက်ပိတ်ခတ်ခဲ့ခြင်းဖြစ်ကြောင်းရခိုင်စစ်ရေးစောက်ကြည့်သူတို့ကပြောပါတယ်ပေါ့နော်အဲ့ဒီမှာသူတို့အစည်းအဝေးလုပ်နေတဲ့အချိန်မှာအတိတ်စစ်ကောင်စီလေနဲ့လာပြီးတော့ပုံကျဲသွားတယ်ပေါ့နော်အဲ့တော့အင်းဒီထဲမှာလည်းသူတို့ကားထဲမှာလည်းဒီလောက်ကောင်တွေပေါ့နော်ဒလန်တွေရှိတယ်ဆိုတော့တွေ့ရတယ်ပေါ့နော်ဟုတ်ပြီနောက်ထပ်သတင်းတစ်ပုတ်အနေနဲ့ပါလဲဆိုတော့မုံရလူထုတပိတ်ခေါင်းဆောင်ကိုဝင်မိုးနိုင်ကိုစစ်တပ်ကထောက်တဲ့20လနှစ်ထပ်မံချမှတ်လိုက်ပြီးစုစုပေါင်းထောက်တဲ့190ချမှတ်ခံထားပါဆိုတော့သတင်းပဲဖြစ်ပါတယ်နော်ဟာသတင်းဒီထောက်တဲ့190ဆိုတော့တော်တော်ကြီးကိုများပါတယ်နော်ဒါတွေကဟိုကိုမှုရဆိုရင်တော့ကျွန်တော်တိတိလောက်ဆိုရင်တော့ဗောနော်ဆန္ဒပြရတဲ့အစ်မရှိပါရင်နော်လက်နဲ့ကင်တာတော့မဟုတ်သေးဘူးနော်ဆန္ဒပြရတဲ့အချိန်မှာကားနဲ့တိုက်ပြီးဖမ်းခံရတယ်ဗောနော်အဲ့တော့ဘလို့ပြမှုတွေနဲ့ပါ190ချလဲတော့မသိဘူးเนาะလက်နဲ့ကင်လို့ဆိုရင်တော့တမျိုးပြောလို့ရသေးတယ်ဗောနော်လက်နဲ့ကင်နဲ့အစင်မဟုတ်သေးဘူးเนาะဆန္ဒပြတဲ့အစင်ပဲရှိသေးတယ်ထောင်းတဲ့190ချလာတာဗောနော်အားလုံးလက်မပြပြထင်ပါเนาะဒီမှာပန်တာလေးဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်နောက်ထပ်ဗောနော်ဒီ area တွေကတင်ဆက်ထားတဲ့ဒရင်တူလေးဒရင်ပေါင်းချုပ်လေးဗောနော်ဒီမှာကျွန်တော်ဒရင်နဲ့အမြဲမဖက်ပြတော့ဒီပေါင်းချုပ်တွေမှာတော်တော်များများပါသွားမှာဖြစ်ပါတယ်เนาะစစ်ကောင်စီအဖွဲ့ဝင်များနဲ့မြန်မာနိုင်ငံဆိုင်ရာအိန္ဒိယနိုင်ငံတမန်ကြီးအစ်စ်တွေ့ဆုံခဲ့ပါတယ်မြန်မာသုံးစုထိုင်ပွဲကြောင့်မြန်မာရဲသားတရားကျော်တာနိုင်ငံဘက်သို့စစ်ပေးရှောင်ခဲ့ရပါတယ်။စစ်ကောင်စီတပ်ကအမြင့်မှုလက်ထုပ်တော်ရွာကိုဝင်ရောက်၍စစ်ရှောင်တဲ့ဒေသခံ30ခန်းကိုအစွန်းလိုက်ပြုံလိုက်တဲ့ဖြစ်ကနေအများကြီးရှုခဲ့ပါတယ်။မေလာဒုတိယပတ်တွင်နေပြည်တော်နှင့်ရဲဝင်တစ်ကြိမ်ဖြစ်ပေါ်နိုင်ပြီးမုံတိုင်းရဲ့အဆင့်ရောက်ရှိနိုင်တယ်လို့သိရပါတယ်။တံပလန်မြို့နယ်မှာနန်းစီတံဝန်ထမ်းများအနေနဲ့ရပောင်း60အတွင်းအနေဝင်ကြရန်အတွက်အတိပေးထုတ်ပြန်ခဲ့ပါတယ်။တနင်္ဂနွေမှာဘာသာစကားလည်လာရေးចောင်းသားဗီဇာလျှောက်ထားမှုရှာရင်ပိတ်ပင်ခဲ့ပါတယ်။တာဂူလီတက်ကိုရှော့တိုက်တုံးခုနှစ်လုံးဖြစ်တိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးကတိုက်လေ20ထိခိုက်သွားခဲ့ပါတယ်။အမေရိကန်ကယူကရိန်းကိုဒေါ်လာ1400တန်းကျေးရှိစစ်ရေးကူညီပေးမယ်လို့သိရပါတယ်။ဘီလင်းကျောင်း AB လီတတာတက်မှန်မိုင်းခွဲထင်ရပြီးတော့တတာတစ်စင်းလုံးကြိုးကြပြန်စီးခဲ့တယ်လို့သိရပါတယ်။ကဲဒါကတော့တစ်မိနစ်အတွင်းမှာသတင်းအများကြီးပြောသွားတဲ့ဟာလေးပေါ့နော်။သတင်းအစုံလေးဟာကြားမိသွားမယ်လို့ကျွန်တော်ယုံကြည်ပါတယ်နော်။ကျွန်တော်တို့ရဲဘော်ရှမ်းလေးပြောထားတဲ့ BGF ကိုမရှင်းဘူးဆိုရင် PDF ပြန်ရှင်းခံမယ်ဆိုရင်ဗီဒီယိုဖိုင်လေးတိုင်းမှ reaction လုပ်ကြည့်လာနော် BGF ဘော်ရာကပ်ဖို့နေချာစောင့်တက်ကိုမရှင်းနိုင်ရင်တော့ကျွန်တော်တို့ပြည်သူကကွယ်ရေးတွေထိညာနေရမှာနော်ပြောပြီဒါကအခုမှမဟုတ်ဘူးကြာငကိုလေးကလည်းကျွန်တော်ချိန်ပန်းများစွာတုံးတက်ခဲ့ချိန်ချင်းအခါကသတိပေးခဲ့လမ်းယူအနေနဲ့သူတို့ဘလို့တွေသွားမလဲဆိုတာကိုလည်းကျွန်တော်တို့အနေနဲ့ကိုတည်တဲ့စောင့်ကြည့်ရင်းနဲ့ကျွန်တော်တို့ရဲဘော်ရဲဘက်တွေကိုကျွန်တော်တို့အနေနဲ့ဒီပေးနေခဲ့ရပါဘူး။ကိုဒီချိန်မှာလည်းပဲကျန်းတွေတက်မှာတက်ထုံနေမြည်တယ်မှာ။ BGF အချမ်းဖတ်တပ်ဖွဲ့ဝင်နေ BGF မြင်းဆောင်ချမ်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်နေသူတို့တွေဟာကျန်းနေမြည်တွေကိုချမ်းဖတ်စစ်ကောင်စီတပ်ဖွဲ့ဝင်နေဝင်ရောက်နိုင်ဖို့အတွက်အကူအညီတွေပေးနေခဲ့တယ်။ဒါကဒီကနေ့မှာတော့ပြည်သူတွေသိလာခဲ့ကျွန်တော်တို့ကတော့နေမြေဒေသကံရဲဘော်တွေဖြစ်တဲ့အတွက်ငကိုတွေကသိရှိနေပြီးသားဗျအချို့ကျွန်တော်ဗီဒီယိုကိုကြည့်နေတယ်ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တွေလည်းဒါကိုသိရှိပြီးသားဗျဆိုတဲ့အခါကျတော့ကျမစစ်ကောင်တွေတပ်ဖွဲ့ဝင်တွေကဟိုငကိုတွေကဒါတွေကိုအသုံးချဖို့အတွက်ဝေချင်းနေတော်လျောင်းအခြားသောလုပ်ပိုင်ခွင့်တွေပြီးတော့အခြားသောအာဏာတွေနဲ့တွဲဆောင်ချရောင်းပြီးတော့တရင်တပ်ဖွဲ့ဝင်တွေကိုတွဲခွဲခဲ့ဒါပေမဲ့ဒီတွဲခွဲမှုကိုပါနက်စွာနဲ့အသုံးမချနိုင်ခဲ့ဘဲနဲ့ကောင်းစင်ခံပြီးတော့မြင်းမြင့်ကြီးစားတော့ခဲ့တယ်အာနာယူအဖွဲနဲ့ပေါင်းခဲ့တယ်အခုတဖွဲ့ဝင်အချို့ဟာလည်းပဲကျွန်တော်တို့ဂျမစစ်ကောင်စီတဖွဲ့ဝင်တွေစစ်ကူပို့တဲ့နေရာတွေမှာပြီးတော့နေမီတနေရာကိုဖျက်ဆီးကူးသွားတဲ့နေရာတွေမှာသူတို့ကဥဆောင်ပြီးတော့လမ်းပြခဲ့ရကျွန်တော်ခိုင်မာတဲ့သတင်းတစ်ခုကိုကျွန်တော်ပြောပြခဲ့နေမီမှာအဂျမစစ်ကောင်စီတနေရာသွားတယ်ဆိုရင်ကျွန်တော်တို့ကဲနေမီထဲမှာရှိတဲ့တမမှုတွေဖြူအားမှုတွေတည်မှုတွေအကုန်လုံးသိပါအင်းကြပါ
ဆရာတနည်းတနည်းကိုသွားမယ်ဆိုရင်ကျွန်တော်တို့ကရင်တပ်ဖွဲ့ဝင်အချင်းချင်းပေါ့ဗျာကျွန်တော်တို့တာဝန်ထမ်းဆောင်နေတဲ့ကာလတွေမှာလေထုံရင်းတော့ပါဥပမာဆိုပါစို့ကျွန်တော်ကမြောက်ရီရနေပြီးတော့ကျွန်တော်ထုတ်ဖို့ကိုယ်သွားမယ်အဲထုတ်ဖို့ကိုယ်ကနေတော့ဘယ်လိုဆက်သွားမယ်ဒါမျိုးဆိုရင်ကျွန်တော်တို့ကသက်ဆိုင်ရာသူတို့ရဲ့ဥမာတက်မှာခွန်တင်းပေါ်ရဲပြီးတော့တက်မှာ6ကိုတင်းပေါ်ရဲပြီးတော့ဌာနချုပ်ကိုတင်းပေါ်ရဲပြီးတော့အဲ့ဒီမှာရှိတဲ့ PC ကိုတင်းပေါ်ရဲ DKB ရရှိ DKB ကတင်းပို့ပြီးတော့ကျွန်တော်တို့ကသွားတာဆိုတော့ကကြဒီလိုမျိုးကျွန်တော်တို့ကရင်လက်နက်ကိုင်ဖွဲ့စည်းအချင်းချင်းသွားရင်တောင်မှတရင်ပို့စက်ပေါက်ပြီးတော့ဂျိုရင်းပြစင်ရဆိုတော့ဒီကနေ့မှာတော့ကရင်နေမြေအတွင်းထဲကိုဂျမစစ်ကောင်စီတွေလူရဖြစ်တဲ့နေရာတွေမှာတနက်ပို့ဆောင်တဲ့နေရာရိတ်ကပို့ဆောင်တဲ့နေရာတွေမှာ BGF ကဥဆောင်ပြီးတော့ပို့ဆောင်နေတယ်ဆိုတော့ကျွန်တော်တို့အတွက်တော့အထူးစိတ်မို့ဗျအဲ့ဒါကတကယ်အမှန်တရားအခုမှလည်းမဟုတ်ငကိုတွေကဟုတ်ပြီ BGF ရဲ့ဥဆောင်ဖို့ကြီးလေပါဝင်နေတယ်လို့အချို့ TKB အဖွဲ့တွေပါဝင်နေတယ်ဗျဆိုတော့ TKB ရမ်းမိုးတဲ့နေရာတွေမှာ TKB ကိုကျွန်တော်တို့ကိုနိုင်လဲပြီးပို့ရတယ်။ပြီးတော့ PC ရမ်းမိုးတဲ့နေရာတွေမှာကျွန်တော်တို့ကိုနိုင်လဲ PC ကိုတင်းပို့ရတယ်။ဒါကဖြစ်ရမယ်ကိုကျွန်တော်ပြောနေတာပါ။ဆိုတော့ကတော့လက်ရှိချိန်မှာမြောက်ရီနဲ့ပတ်သက်ပြီးတော့ရှင်မတိုးတာနောက်မဆုတ်တာဘာဖြစ်လို့ဘာဖြစ်မှန်းကိုမသိဘဲနဲ့ထုတ်ပြန်ချက်တွေကိုပဲကျွန်တော်တို့ကရင်တမမနဲ့နားထောင်နေခဲ့ရတာပါ။ဆိုတော့ပြင်းလူနေမြေတွင်းမှာကျွန်တော်တို့ဒီကြော်လန်ရင်းလူငယ်တပ်ဖွဲ့ဝင်တွေအများဆုံးဆိုတာပါ။ကျွန်တော်တို့ရဲ့စစ်ခွဲမိစားတာသိတယ်ဗျ။အားကြောင့်လည်းပဲဒီအချက်ကိုငခိုလေးကပိုင်ပိုင်နိုင်နိုင်ကန်ခဲ့။အားကြောင့်လည်းပဲအချုပ်ပေါ်ရင်တွဲခွဲတာရှိတယ်။ပြီးတော့မတိမတာတွဲခွဲတာရှိတယ်။ဆိုတော့ဒီကနေ့မှာတော့ကျွန်တော်ပြောမယ်။ဘာဖြစ်လို့လဲဆိုတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်ရဲဘော်အတိုင်းကိုကျွန်တော်တို့အားလုံးရမ်းချစ်လို့ပြီးတော့အရန်လည်းမဖြစ်စေချင်တာလည်းပါတယ်။ကျွန်တော်ရဲ့မိဘပြည်သူများလည်းဒီလိုမျိုးပဲခံစားမယ်လို့ပဲကျွန်တော်ယုံကြည်ပါတယ်။ဆိုတဲ့အခါကျတော့ကျွန်တော်ဒေါင်းစင်တိုင်းမှာ BJP ကိုမရှင်းနိုင်ရင် PDF အထိနားခဲ့ရတယ်။အခုအထိနားခဲ့ရပြီ။နောက်လည်းအထိနားခဲ့ရတယ်။အရင်တော့ကလည်းကျွန်တော်တို့အထိနားခဲ့ရတယ်။ဆိုတော့ကကြတော့ကျွန်တော်တို့ BGF Fancy ပုံကြောင်ယာနဲ့ချိန်ပြီးတော့ပြုကဝေးတက်ဖွဲ့ဝင်တွေလောက်ခွအတီးတီးကိုရှင်းစီခံခဲ့ရအချို့ဆိုရင်အတက်ပါပေးခဲ့ရတဲ့အချိန်တွေအထိပါအများကြီးရှိခဲ့တယ်။ချိန်မှာဒါတွေကတမိုင်းအနေနဲ့ပြန်ကိုပေါ်ထွက်လာမှာပါတကယ်ဖြစ်အမှန်ဆိုတော့ကကြတော့ BGF ကိုရှင်းနိုင်ခြင်းမရှင်းနိုင်ခြင်းဆိုတာကတော့ KNU ရဲ့သဘောဆန္ဒပါတယ်။ဆိုတော့ KNU လောက်ကမဲ့အလုပ်ပြကျွန်တော်တို့ပြုကဝေးတက်ဖွဲ့ဝင်တွေကျွန်တော်တို့လုံးဝမရဘာဖြစ်လို့လဲဆိုတော့ KNU နေနေဖြစ်နေလို့အဲ့တော့ကရင်နယ်မြေအတွင်းမှာကရင်သားတင်ဦးဆောင်သူဖြစ်တဲ့ကင်လာတင်တခက်ဖြစ်ရှင်းရမယ်ကိစ္စတွေတာဖြစ်ပါတယ်ဆိုတော့နှစ်ပေါင်း90ကျော်တခက်ကိုဒါလက်နက်ကန်ကိုအကျုံပြည့်စုံတဲ့ကရင်မှာလည်းပဲကရင်အစီအမံတွေရှိပါလိမ့်မယ်လို့ကျွန်တော်တို့ယုံကြည်မိပါတယ်ဆိုတော့ကကျွန်တော် BGF ကိုတော့တကယ်လို့မရှင်းနိုင်ဘူးဆိုရင်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကတနည်းနဲ့တနည်းကျွန်တော်တို့ဆုံးရှုံးမှုတွေကိုစက်တိုက်ငွေတွေ့ကြားနေရမှာကိုလည်းကြားနေရတယ်နောက်လည်းကြားနေရမှာဘာလို့လဲကျွန်တော်စစ်ကောင်စီတပ်ဖွဲ့ဝင်တွေကသူတို့ကိုနိုင်လက်ကင်တုတ်ပြောချင်တာဗျာလူပြောမယ်ဗျာလမ်းတစ်ခုကိုသွားမယ်ဆိုရင်ကျွန်တော်တို့ခွေးခေါ်သွားသလိုမျိုးပေါ့ဗျာလမ်းပြခွေးပြအသုံးပြုနေတဲ့ BGF ဖြစ်တယ်ဟုတ်ဗျာတဲ့နော်ဆိုတော့ BGF မှာလည်းပဲဆိုးတဲ့လူတွေရှိတယ်ကောင်းတဲ့လူတွေရှိတယ်ကျွန်တော်တို့သိပါတယ်ဒီအတွက်လည်းပဲကောင်းတဲ့လူတွေကိုလည်းကျွန်တော်တို့ကလေးစားတက်ဆိုးတဲ့လူတွေအနေနဲ့လည်းကျွန်တော်တို့ပြည်သူနဲ့အတူတူဥပပေါင်းဖို့အတွက်ကျွန်တော်တို့ကအများနဲ့မျှော်လင့်ခဲ့တာအခုဆိုရင်သုံးနှစ်ကျော်ခဲ့ပါဒါကဘင်းပြည်နယ်တွင်းမှာ BGF ကိုမရှင်းနိုင်ကျွန်တော်တို့ပြည်သူကောင်ဝေးတက်ဖို့ PDF တွင်းရှင်းခံရနိုင်တာကိုလည်းကျွန်တော်ကပြောစုခင်ခဲ့တယ်ဆိုတော့ကြာဆက်ပြီးတော့ကျွန်တော်ပြောပါအောင်တို့တွေကသတိတတာတွေးခွဲတယ်ဘလို့သတိတတာတွေးခွဲတာကျွန်တော်ပြည်သူ့ကောင်ဝေးတက်ဖို့ PDF တွေကိုအကြမ်းဖက်အနေနဲ့ခေါင်းတွေတက်တယ်မသိမတာတွေးခွဲတယ်မသိမတာတွေးခွဲတာဘလို့ပုံစံမျိုးလဲဥပမာတို့ထုတ်ပြန်ချင်ချက်ကိုကြည့်မယ်ဆိုရင် PDF အကြမ်းဖက်တက်ဖွဲ့ဝင်တယ်ပြီးတော့ KNL တက်ဖွဲ့ဝင်တယ်ပြီးတော့အကြမ်းဖက်ကိုထောက်ခံနေတဲ့သူတွေဒါမျိုးတွေလည်းတုံးတယ်ဆိုတော့အခါကျတော့ကျွန်တော်တို့ကခင်းနေမြေမှာအကြမ်းဖက်ဆိုတဲ့ခေါင်းစဉ်မျိုးကိုသူတို့ကတကူလေးကတက်မှာဆိုတော့ဒီဓမ္မနဲ့အာရမတိုက်ပွဲမှာကျွန်တော်တို့အကြမ်းမဖက်ဘူးဆိုတာလေမြန်မာနိုင်ငံမှာတကဘာလုံးနဲ့သိရတာဖြစ်ပါတယ်။ဒါကတော့ဒီနေ့ရဲ့ခေါင်းကြီးသတင်းလို့ပဲကျွန်တော်ပြောချင်ပါတယ်။နောက်ထပ်သတင်းပို့ကြည့်အောင်။ကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာလူမျိုးတုံးတက်ပြတ်မှုတွေပြီးတော့ရက်ဆက်ပြင်ပနှိပ်စက်မှုတွေအချိန်ချင်းခံနေခဲ့ရ။ဘယ်သူတွေခံနေရလဲကျွန်တော်တို့ပြည်သူတွေခံနေကြတာ။ဒီနေ့အချိန်ကြီးလည်းခံနေရဆဲဖြစ်ပါတယ်။အခြားသင်းခင်ရမှာဒီရင်နဲ့ပေါင်တဲ့ချီတဲ့ဘုံကြီးတွေချပြီးတော့စစ်လက်နက်တွေနဲ့မနာတဲ့ပြက်ကက်တက်ပြတ်ခဲ့ကိုညောင်းခုလုံရစရာမရှိအောင်သူ့ရဲ့ဘသူသူ့ရဲ့ဘသူကဘသူပါလို့တော့ခွဲလို့မရတဲ့လောင်ချောင်းကုန်တော့တွားတိတိုင်ပေါ့ဒီပြစ်စင်ပြဖြစ်သွားတဲ့ဖြစ်စဉ်နောက်မှနာရီအတုပါလို့လို့မပြီးသေးဘူးအခုဒီရင်ချက်ဖြစ်ပြီဆိုတော့မိမှုမို့မအခုကျေးရွာအတွင်းထဲမှာအကြမ်းစက်ကောင်စီတပ်ဖွဲ့ဝင်တွေကစကြောင်းနှစ်ချောင်းနဲ့အဲ့ဒီကျေးရွာတွေကိုဝင်ခဲ့တယ်စကြောင်းနှစ်ချောင်းနဲ့ဝင်ပြီးတော့ဒါဖုန်းကြီးချောင်းထဲမှာရှိတယ်ဒါပေါ့ဗျာဖုန်းကြီးချောင်းနှစ်ချောင်းရှိတယ်ဖုန်းကြီးချောင်းတစ်ချောင်းထဲမှာရှိတယ်စစ်ချောင်းနေရာတွေရှိတယ်ချားတော့ကိစ္စတွင်နေပေါ့နော်ဒါဘယ်လိုပြောမလဲဗျာဖုံးကြီးချောင်းဆိုတာကဒါဘယ်လိုပြောမလဲဖုံးကြီးလေးပဲနေတာမဟုတ်ဘူးဗျာကျွန်တော်အကြသားပြည်သူတွေကျွေးရဒေသခံတွေအများအောင်ဝင်ထွက်သွားလာနေတဲ့နေရာခုခုဆိုဖုံးကြီးချောင်းလေးမှာသွားရှောင်လို့မလားပေါ့ဒါမျိုးတွေပါအ
ဒါအမှတ်ရတော့တခုပြောပါမှာကျွန်မစစ်ကောင်စီတပ်ဖွဲ့ဝင်တွေကလည်းပဲဘုံချောင်းမှာပဲတဆွဲခဲ့တာပါအဲ့ဒီဘုံချောင်းမှာတဆွဲရင်လည်းပဲအဲ့ဒီကျောင်းနိုင်ဆရာတော်နဲ့အဲ့ဒီမှာရှိတဲ့တန်ခါတွေကလည်းသူတို့ကိုမင်းကျွေရဆိုတော့အခုဘုံကြီးကျောင်းထဲမှာဆစ်ချောင်းနေတဲ့ပြည်သူတွေကိုရရဆက်ဆက်တပ်ဖြစ်ရက်တယ်ဗျာကျွန်တော်တို့တကယ့်ကိုရှင်းကွဲခဲ့ရကျွန်တော်နှလုံးသွေးတွေပွက်ပွက်ဆူခဲ့ရဒါတွေကိုမမင်းကျွန်တော်ဒါတွေကိုဘယ်သူမှမကြားချင်တာကိုကျွန်တော်ရဲ့မိဘတွေလည်းကြားချင်မှာပေါ့ဒါပေမဲ့ကျွန်တော်တို့ဒင်းတစ်ခုအနေနဲ့ကျွန်တော်သိရမယ့်အချက်တွေကိုကျွန်တော်အမြဲတမ်းတော့ကျွန်တော်တို့လုံးဆုံနေရမှာဖြစ်တယ်ဆိုတဲ့အခါကျတော့ဘုံကျောင်းအတွင်းထဲမှာဆုပြုံပြီးတော့တက်ခံရတာကလည်းတစ်မျိုးပြီးတော့လမ်းပေါ်မှာတက်ခံရတာလည်းတစ်မျိုးပြီးတော့အခြားသောနေရာတွေမှာတက်ခံရတာတစ်မျိုးပဲအခုချိန်ချင်းတော့ငါတော့လို့မပြီးသေးဘူးအခုချိန်ချင်းစဉ်းတော့လို့မကြသေးဘူးကျွန်တော်တက်ခံရတဲ့လူတွေကိုချိန်မယ်ဆိုရယ်လူငယ်တွေလည်းပါတယ်လူလက်ပိုင်းတွေလည်းပါတယ်လူကြီးပိုင်းတွေလည်းပါတယ်အဲ့တော့သူတို့တွေကအဲ့ဒီရွာကိုဒီချိန်လေးလာပုံပုံပြပထမချိန်တော့ကလည်းပဲအဲ့ဒီဂျွာကအိမ်ဂျွာဂျွာအင်ဂျီပေါင်း900လောက်ရှိတယ်။ဂျွာအင်ဂျီပေါင်း900လောက်ရှိတဲ့ဂျွာကိုအိမ်ဂျီပေါင်း900လောက်မီးရှို့ခဲ့တာပထမဦးဆုံးအချိန်ရှိခဲ့တယ်။မီးရှို့တဲ့ပစ္စည်းတွေယူတယ်။ပြောချင်တာဗျာပစ္စည်းယူတယ်ဗျာ။ပြီးတော့လူတက်တယ်ဗျာပြီးတော့မီးရှို့ခဲ့တယ်ဗျာ။ပြောချင်တာကတော့လက်စားဖြုတ်တဲ့ပုံစံမျိုးတွေလည်းအများကြီးပါ။ဒါတော့မှကျွန်တော်တို့မသိတဲ့ဒါအာရမချင်းမှုတွေမရင်းမှုတွေအများကြီးရှိနေအောင်။ချိုးကကျတော့ဒီဘက်တော့လူတက်မှုကြားတဲ့ပါပဲ။တရင်နေတော့ကွာတာရှိအရမပြုတ်ချင်ပြီးတော့မှ Jesus တဲ့တက်ခံရတဲ့ပြစ်စင်တွေလည်းအများကြီးရှိနေပါလား။ဒါတတိယထဲမှာမဟုတ်ဘူးညီမနိုင်နဲ့အများမှာဖြစ်နေတာ။ဒါကြောင့်ကျွန်တော်တို့ရဲ့ဒီအာနာရှင်သဆိုးရှင်ဖို့ကျွန်တော်တို့ဘလို့မှလက်ခံလို့မရဘူး။ဘသူ့ကိုမှလက်ခံလို့မရဘူး။ဘာအကြောင်းပြချက်မှလည်းကျွန်တော်တို့လက်ခံလို့မရတဲ့အခြေအနေတစ်ခုပါ။ဒါကဂျမ်မစစ်ကောင်စီတပ်ဖွဲ့ဝင်တွေဂျမ်ဖန်မိစာစစ်ခွေးတွေလက်ရှိတပ်ဝင်တွေတုတ်ရက်ကိုကျွန်တော်ဒီကနေ့တင်ပြခဲ့ခြင်းဖြစ်တယ်။ပြီးတော့နောက်ထပ်ဒီနေ့ပုတ်မှာတော့ဘုံမောင်းမျိုးနေကျမစစ်ကောင်စီတရင်တစ်ခုအတိုင်းသားလည်းကင်ဖွဲ့စည်းတွေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုရောက်တိုက်ခိုက်သိမ်းပိုက်လိုက်တယ်ဗျာဟုတ်ပြီကျွန်တော်တို့သိမ်းပိုက်တွေတိုက်ခိုက်တယ်အဲ့ဒီမှာလက်နဲ့တည်ရတယ်ပြီးတော့လက်နဲ့ချလိုက်လို့ရှိရင်ထွက်ပြေးသွားတဲ့လူတွေရှိတယ်ဆိုတော့အဲ့ဒီမှာဒီကနေ့မှာတော့ထူးထူးခြားခြားအမျိုးသမီးငယ်လေးတယောက်ကိုအရှင်ဖမ်းတယ်ဆိုတော့ဒီအမျိုးသမီးငယ်လေးကဒီအကြမ်းဖက်စစ်ကောင်စီတရင်ကိုဘာကြောင့်ချောင်းနေရတာဘာဖြစ်လို့ဒူလာရတာဆိုတော့ကတော့မြန်မာနိုင်ငံလုံးမှာရှိတဲ့အမျိုးသမီးတွေကိုကျွန်တော်ဒီကနေ့သတိပေးနေတယ်ဗျာအထူးပြောခြင်းတယ်မျိုးသမီးတွေအနေနဲ့အထူးရီပြုစိတ်တယ်ဆိုတော့တရင်မှုခေါ်လို့လာတယ်ဗျပြောချင်တာကအပျော်ပါးကြောင့်လားပြီးတော့ဘာအတွက်လဲကျွန်တော်ခရင်ခေါင်းစဉ်တွေကျွန်တော်မပြောချင်ဘူးဗျာဘာလို့လဲဆိုတော့ကျွန်တော်တို့ကမြန်မာလူမျိုးတွေဖြစ်တဲ့အတွက်မြန်မာမျိုးသမီးတွေကိုဘယ်လိုပဲဖြစ်ကျွန်တော်တံပိုးထားပါတယ်ဆိုတော့ဒီတရင်မှာစစ်ခွေးတရင်မှာရောက်နေတာဘာခေါင်းစဉ်နဲ့ပဲဖြစ်ဖြစ်စစ်ခွေးရဲ့အပေါင်းပါဖြစ်နေပြီနော်ကျွန်တော်ဗီဒီယိုကလစ်ကကျွန်တော်တို့အားလုံးတူတူကြည့်ရမှာဖြစ်တယ်ဗျမျိုးသမီးငယ်လေးဗျအဲ့တော့20ထပ်တော့မကျော်တဲ့မျိုးသမီးငယ်တဦးကိုကျွန်တော်တွေ့ရအကြိမ်မှာဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအတန်းထုတ်ပြန်ကြေညာပေးပါအောင်ဘာလို့လဲဆိုတော့ကျွန်တော်တို့ကမျိုးသမီးတွေကိုဒါတွေနဲ့ပတ်သက်ပြီးတော့ရှောင်ရှားဖို့လေကျွန်တော်တို့အများနဲ့တတိပေးတယ်ကျွန်တော်တို့မျိုးသမီးတွေကိုတတိပေးပါရှင်းတယ်မျိုးသမီးတွေကဘာဖြစ်လို့တိုက်ရင်းထဲမှာစစ်ခွင်းနဲ့နှပန်းလုံးနေရတာစစ်ခွင်းနဲ့ဘလူးပလက်လုံးနေရတာကျွန်တော်တို့နိုင်ငံကကျွန်တော်အချိန်မှန်များစွာပြောတယ်စစ်အာဏာရှင်စစ်ဖက်နဲ့အောက်စစ်ခွင်းရဲ့ green line ကိုကျွန်တော်တို့ရောက်နေတာပါဆိုတော့မျိုးသမီးတွေအနေနဲ့ငွေကြေးကြောက်တော်လကောအပျော်ပါကြောက်တော်လကောဒါတွေကတကယ်တော့ကိစ္စတွေအတွက်အခုအချိန်မှာအကြီးအကျယ်ဆုံးကာလဖြစ်တဲ့အတွက်ဒါမှကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်ဝင်လာပြီတင်းစကန်ဝင်တိုက်တယ်တင်းခဲ့တယ်ပြီးတော့ဒီမျိုးသမီးငယ်ကိုထားခဲ့တယ်သူတို့ကတော့တက်ဆုတ်သွားတယ်စဉ်းစားတော့မြန်မာနိုင်ငံထဲမှာရှိတယ်ဒါပေါ့နော်ကျွန်တော်ရဲ့ကျွန်တော်တို့မျိုးသမီးတို့ကြီးပြီးတော့လူငယ်တွေအကုန်လုံးစဉ်းစားပါဆိုတော့ကသူတို့ဘလို့ပဲခေါ်ခေါ်သူတို့စီကိုဘလို့ပဲရောက်လာရောက်လာတကယ်တော့ဖြစ်တဲ့အချိန်မှာဒီတိုင်းပဲထားခဲ့တာဗျာဒီတိုင်းထားခဲ့တဲ့အချိန်မှာကျွန်တော်တို့တော်လိုင်းရဲ့တက်ဖွဲ့ဝင်တွေကသူ့ကိုနှင်းမနှိမ့်ဆက်သားတယ်ဟဲ့လားရိုင်းနေတာလေဘာမှမကြည့်ဘူးဘာပေါ်မှာတနခါတော့မပြတ်ဘူးဗျာဆိုတော့ကတော့ cloudy တံမိုးထားတာကျွန်တော်တို့ဘက်ကတစ်ဖက်ကတံမိုးမထားဘဲနဲ့လုံရက်တွေကိုမြောင်များစွာတိခဲ့ပြီးပြီမြန်မာနိုင်ငံအတွင်းမှာရှိတဲ့အမျိုးသမီးတူညီတာအဲ့တော့ဒီနေ့ရဲ့သတင်းစကားတွေကိုထပ်ဆင့်ပြီးတော့ပြောပြဖို့လဲကျွန်တော်ညွှန်လိုက်ပါဒီကနေ့မှာတော့ကျွန်တော်တို့မကြားကျင်တဲ့သတင်းတွေကိုကျွန်တော်တို့ကြားခဲ့ရတယ်ကျွန်တော်တို့ရင်းနေထက်ခါထက်ခါ꿰ခဲ့ရတဲ့သတင်းကိုကျွန်တော်တိစက်ခဲ့ပါတယ်အဲ့တော့ကျွန်တော်ရဲ့ video ကိုအဆုံးသတ်ပြစီကဲနော်ဒါတော့ရေဘော်ရှန်လေးပြောစားတဲ့သတင်းတွေဖြစ်ပါရနော်ခုနပြောတဲ့ဒီအမျိုးသမီးတွေပေါ့နော်အဲ့လို blue play မနေဖို့သူတတိပေးတဲ့ဟာရယ်BGF ကိုမရှင်းဖို့ဆိုရင် PDF ကိုအရှင်းခံနိုင်မယ်ဆိုရင်အကြောင်းလေးတွေပြောထားတာပါနော်ရမယ်ကောင်းပါနော်ဟုတ်ကဲ့ဗီဒီယိုအစားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်